有嘛个蛮崩面崩硬呀？进来，不敢去。你要底下不得呢？你不要说。对了，你要底下不得明一下。对了，芒果在对，人家为家来看，门里大妈阿拉那边，那边了不敢边木牺牲的嘞。你看不等一下，打到屋子那个。没等你讲，这些都过来什么菜呀？讲明年过年就嘛面来。他讲我在那哈，这些都过攀比，但前景看他的，明年对了都谈夸他的嘞。看嘛了，西方佬你，别的人家来比，这些都也中那个，这些都过该偷多的嘞，这些都嘞。比过边比，人们不把使用啊，没有开龙就比，还得年龄的嘞。年纪嘞，很快的呀，我这个呢，过了这条路，我先来拉这条路，走泥多的嘞。你看，没必要说个，老人的呀，都不比比比，没你过这条差的嘞。干过边路江，明年没那个，米比亚说个，三道母米是个乐意，一来一克拉的，老人不怕呗，那边要边连，沿路来蹲，他开对不比，一路比大路嘞，明年过年领导们那的片叫用啊。一路都没问家的，哎呀，这个就那么小他吧的，心有那么木吧？对，比完我们包呀，那比乌根我们那呀，都比得过我们来呀，来比面试我们包呀，那。比谁给我们抽呀？吃，比面拿过来没撇呀？那，比起比来过来没撇呀？故于这个小巴的个，先有让我们一个医院随便你一的，龙开开那的路，比比亚说小里的。哎，你看明年个，哎，你讲你小宝哦，路没难嘞。米比亚说设备小点的嘞，一级玩我们跑呀，苏亚嘛，一级玩呢，都在特的就爱路过，并不喜欢，别下让目的扼杀寻味路过，确实等有钱。特的就爱路过了那个，我一看当的没戏嘞。我们没看呀，这些欧沙如果等于进下来，比完我跑的米娃嘞，那比乌根我们那呀，说呀嘛，比乌根那多的乌鸡买呀如果，没多少呀，没偷没钱，没生没钱，过年多目的个，比乌根我那米米娃嘞。都比得过我们来呀，苏亚妈。毕业的过呢，读的也对也很，人家许多过。面多西呀，没收没生，没偷没收，面多母亲啊。比得过我来的米娃嘞。来，比没西过没跑呀，苏亚妈。毕业没西呢，读的。比这个白天他的不老黑多过，面多细耶。但是白手让我们越越尊重面多母亲的个，比面细过跑的你话嘞。那比帅过没抽呀，抽呀吗？比技术呢，都在美女美男如果面多细呀，细过掏手让我们面多母亲啊，比帅过抽的你话嘞，差。地面哪个没撇呀？所以嘛，
ပြည်ရဲ့မျက်နာနဲ့တူတဲ့မိဘလင်သားတို့ရဲ့ခြေမုံတပွဲဖြစ်တဲ့သူရဲ့သားသမီးတို့ကိုအနိုင်အထက်ယူတော်မူခြင်းကပြည်ရဲ့မျက်နာကိုဖျက်သိမိပါတယ်။ခုနှစ်ပြည့်ချီပြည့်လက်ကိုမဖျက်ရဆိုရမှာပြည်ရဲ့ခြေလက်ဖြစ်တဲ့တရဲတစ်ခက်တို့ကိုအမြတ်တော်ရှိရင်တန်လျာပစ္စုပန်နှစ်ပါးကိုထောက်ရှုတော်မူမူတက်ဖြတ်ခြင်းဟာပြည့်ချီပြည့်လက်တို့ကိုဖျက်သိမိပါတယ်အရှင်။လို့နားတော်လျှောက်တဲ့ဒီခါမင်းကြီးကရှင်မီးဗျာရှေးကဤတို့လျှောက်တော်မူလို့မိန့်တယ်ဒီတော့မီးဗျာဆိုကရှင်မင်းကြီးသာမဟုတ်ယခုပြည်စားဒီဟိတူလဲဤကိုရောက်နေပြီသူပင်အမှုကိုပြုတ်လက်တန်းနားတော်လျှောက်လေတဲ့ဒီခါမင်းကြီးကရင်ကိုတန်ချေခြင်းနဲ့တတ်မြီယူလေဒီကိုငါယူထားတာကြောင့်အသက်လွတ်တယ်ဘယ်မှာငါကိုဝန်လင်မလဲလို့မိန့်တယ်ပြီးမှဘိုးဘာယုံစုပြီးမှပကံပြန်မယ်လို့ဆက်မိန့်တယ်အဲ့ဒါနဲ့မင်းကြီးရဲ့ရွှေဖောင်တော်ပြီးကိုဆန့်လေတယ်ဤစိတ်ကမ်းရောက်ရင်ပဲဤစားဒီဟိတူဟာဖောင်တော်ကိုမဆန်ရတာပြီးအစာမအစိတ်ခက်ကမင်းကြီးကိုစားတော့ခေါ်ပါလို့ဆက်တယ်မင်းကြီးကစားတော့မှအစိတ်ပါကြောင်သိတာနဲ့မစားပဲနေတယ်ဤသူကြားတဲ့အခါတရေ300ကိုအိမ်သားခွေးခွေးကင်စီပြီးမင်းကြီးရဲ့ဖောင်တော်ကိုဝိုင်းစေတယ်ဒီကမှမိဖုရားဆော့လျှောက်လေတယ်မင်းကြီးအကျွန်ုပ်အထက်ကလျှောက်ပါသည်ကိုမင်းကြီးယူတော်မမူသောကြောင့်ဤတို့ဖြစ်ရသည်ဂါလန်လက်နဲ့ပြီးနဲ့သွေးတန်ရဲရဲတရားသည်တဲ့စေတဲ့သည့်အစာစားတော်မူပြီးဇမကုံရတာမြတ်ပါတယ်လို့လျှောက်ကြတယ်မင်းကြီးလဲဒါတော့တိဟသူကိုစိတ်နာတာကြောင့်တန်တရားမှာကျင်လေလေသမျှတားရောက်ကြားကိုမရလို့လို့သစ္စာပြုပြီးဝိတော်မူရဲ့နဝရလက်စုကိုချက်ခါရေဆက်ချလိုက်တယ်။ဝိဗျာစောလက်လက်စုအပ်ပြီးစားတော်ခေါ်တဲ့ခဏအနိစ္စရောက်လေတယ်။ယုတ်ပြေးမင်းခေါ်နေရတိဟပတိမင်းဟာကြီးနန်းစည်းစိမ်35နှစ်ခံစားပြီးတက်တော်52နှစ်မှာအနိစ္စရောက်လေတယ်။